မိုးရွာတဲ့မျိုးနဲ့အိမ်မပျော်သူနောက်ရက်ည9:58မိနစ်နောက်နေ့ညမိုးမရွာဘူးဒါပေမဲ့မင်းရင်ထဲမှာတော့မနေ့ညရဲ့မိုးတန်နေမချောက်သေးဘူးနာယီကိုမကြည့်ချင်ဘူးလို့ကိုပြောထားပေမဲ့အလုတ်လုတ်နေရင်နဲ့လက်ကနာယီဘက်ကိုပဲကြည့်မိတယ်9:54မိနစ်သူမလာလဲကောင်းပါတယ်လို့မင်းစဉ်းစားမိတယ်9:56မိနစ်ကော်ဖီခွက်တီကိုစီရင်းနဲ့မင်းလက်ကနည်းနည်းတုံနေတယ်ဆိုတာသတိမထားမိသေးဘူး9:58မိနစ်တကားပေါ်မှာဘဲလ်တန်တစ်ချက်ကြားလိုက်တယ်မင်းရင်ခုန်တန်းကမိုးရတဲ့အတန်မရှိတဲ့ညမှာပို့တဲထွာနေတယ်လို့သူဝင်လာတယ်ဒီတခါတော့စပင်းမဆိုးဘူးမိုးရေဆက်မရှိဘူးဒါပေမဲ့သူ့မျက်လုံးထဲမှာတော့မိုးမချောက်သေးဘူးဒီညတော့ပိတ်မလားသူမေးတယ်အတန်ကမနေ့ကထက်နည်းနည်းပိုပျော့တယ်မင်းခေါင်းကြီးလည်းညိတ်ပြီးမပိတ်သေးဘူးလို့ပြန်တယ်ဘာကြောင့်မပိတ်သေးလဲမသိဘူးသူမလာရင်ပိတ်မယ်လို့စက်သေးတတ်မှတ်ထားခဲ့တာပဲသူပတင်းပေါက်ပဲထိုင်ကုန်မှထိုင်နေမိုးမရွာပြီးမဲ့သူလဲမကိုပဲကြည့်နေတယ်ဒီနေ့မိုးမရွာဘူးနော်မင်းမသိမသာပြောလိုက်တယ်သူခဏပြုံးလို့ဖြစ်ပြီးမိုးမရွာလဲတယောက်တည်းဖြစ်နေတတ်တယ်လို့ပြန်တယ်အဲ့ဒီစကလေးကမင်းရင်ထဲကိုတစ်ချက်ထိုးသွားသလိုမင်းကော်ဖီမှမလားမမေးဘူးသူလည်းမမှားဘူးဒီတခါတော့ရေနွေးတစ်ခွက်ပဲလူပြောလေမင်းခွက်တင်ပေးလိုက်တဲ့အချိန်သူ့လက်နဲ့မင်းလက်နည်းနည်းထီသွားလေအယမ်းမကြဘူးဒါပေမဲ့အယမ်းရင်ခုန်သွားသလိုပဲခဏတိတ်ဆိတ်နေပြီးမင်းမေးလိုက်တယ်နာမည်ဘာလဲသူခဏလောက်တိတ်သွားတယ်လက်ထဲကခွက်ကိုကြည့်ပြီးနာမည်သိရင်နီးလွန်းသွားမယ်ထင်တယ်လို့ပြန်တယ်မင်းမပြောနိုင်သေးဘူးနီးလွန်းတာကိုဘာကြောင့်ကြောက်ရတာလဲမင်းနားမလည်နိုင်ဘူးနာယီက10နာရီထိုးကနီးသူထားလိုက်တယ်စပွဲပေါ်မှာစာရွက်လေးတရွက်တဲထားခဲ့တယ်မင်းလှမ်းယူကြည့်လိုက်တယ်စာရွက်ပေါ်မှာရေးထားတာကမင်းမပြောတဲ့ညတွေရှိလားအောက်မှာဖုန်းနံပါတ်တစ်ခုမင်းရင်ခုန်တန်းကတိတ်ဆိတ်နေတဲ့ကော်ဖီဆိုင်ထဲမှာအတန်ထွက်နေတယ်လို့ခံစားရတယ်သူထွက်သွားပြီးနောက်တကိုင်းပဲတန်တစ်ချက်ထပ်တီးတယ်မင်းလက်ထဲကစာရွက်ကိုကြည့်နေရင်ဖုန်းခေါ်မလားမခေါ်တင်ဘူးလားမိုးမရွာတဲ့ညမှာတော့မင်းအိတ်မပျော်နိုင်တော့ဘူးထင်တယ်